မင်္ဂလာပါအမညပြည်သားများခင်ဗျာအခုအင်ဒီဇူးကတက်တန်သုံးနှစ်တာကာလမှာလို့ဆောင်ရွက်တဲ့ဆိုင်တွေထဲမှာညီချမ်းကြီးကအားမရသေးဘူးဆိုပြီးတော့ပါတီပြောက်ခွေရပုဂ္ဂိုလ်ကိုယ်တိုင်ပြောထားတာပေါ့ဆိုတော့ဒီတိုင်းရင်းသားတွေအစိုးရပါဝင်ဖွဲ့စည်းတွေကဒီညီချမ်းရဲ့ရှေ့ဆက်နယ်မှာဆွေးနွေးနေကြပါတယ်မနေ့ရက်ဆိုဒီ NLPC မှာညီချမ်းရဲ့ပတ်သက်ပြီးဆွေးနွေးပွဲတွေလုပ်တော့ကျွန်တော်တွေ့ရတယ်ပေါ့လေဆိုတော့အဲ့ဒီမှာနိုင်ငံရေးပါတီကိုယ်စားလှယ်ပြတက်ရောက်တဲ့ဒေါက်တာဒုကြနဲ့အခုပြဆုံမင်းများသမားဖြစ်ပါတယ်မင်္ဂလာပါဒေါက်တာမင်္ဂလာပါဗျာဟုတ်ကဲ့ဗျာဆိုတော့အခုဒေါက်တာဒုကြမိတ်ဆက်ဖို့ပေါ့ပထမကတော့ကချင်ပါတီကအခုပေါင်းဖွဲ့တာခါကျတော့အခုဒေါက်တာဒုကြပါတာဝန်ယူလို့ဆိုအရင်ဆုံးနည်းပြောပြပေးပါဦးအခုကျွန်တော်တို့ဒီကချင်သုံးပါတီပေါင်းပြီးမှကချင်ပြည်နယ်ပြည်သူ့ပါတီကချင်စတိကီဘတ်ပါတီဆိုတော့တည်ထောင်လိုက်တာအဲဒီပါတီကဒီပြည်ထောင်စုရုပ်ကပွဲကော်မရှင် UEC ကဒီဂျူလာခုနှစ်နှစ်မှာရေဂျစ်စတာချပေးပါတယ်ရေဂျစ်စတာနံပါတ်ကတော့115ဖြစ်ပါအဲ့မှာကျွန်တော်ဥက္ကဋ္ဌပါဥက္ကဋ္ဌတာဝန်ယူတာဟုတ်ကဲ့ဆက်လောလောဆယ်အရင်ကတော့ကျွန်တော်သိသလားအရင်ဟိုဟိုမနာဘလော့ခ်ခဲနေပြီးတော့ညချိုင်းမှာတခြားလို့ပါလာတယ်ပေါ့ဘက်ကောင်တွေနည်းနည်းပြန်ပြောပြပေးလို့ရတယ်တာဝန်ယူခဲ့တာ PI ကိုတော့ပါတော့ဟုတ်ကဲ့ကျွန်တော်ကတော့ဒီလိုပေါ့95မှာ KO တဲ့ရောက်ပဲရောက်နောက်ပိုင်းမှာကျွန်တော်ဒီနိုင်ငံရေးဗန္ဒပက်ပိုလီဂယ်ဝင်းပက်မှာလောက်တာပါလေဟုတ်တော့83ကစားပြီးတော့မှဒီမင်းတော်ပလက်ဘက်ရောက်လာတာဒါဟိုတပ်ပေါင်းစုမှာဒီ KO အဖွဲ့ပါဝင်ခုပေါ့အဲကိုစလေအဖွဲ့အနေနဲ့ဘူကိုစလေအဖွဲ့အနေနဲ့ကျွန်တော်ရောက်သွားကြတာအရောက်သွားတော့အဲ့ဒီမင်းတော်ပလော့မှာတောက်လျှောက်ပဲ90နှစ်နဲ့ဖြစ်ကျော်နေခဲ့တာပေါ့အဲဘတ်မဆုံးကတော့ဒါ NDF ဆိုတာဒီကျွန်တော်မြို့သားတမတပ်ပေါင်းစုပေါ့အဲဒီမှာကျွန်တော်ပါဝင်ခဲ့တာပေါ့အပြည့်လို့ရှိရင်ဒီ88ရဲခင်းနောက်ပိုင်း89 90လောက်မှာကျွန်တော် DAP ဆိုတာပြန်ဖွဲ့စည်းတာပေါ့ဘုရားကျေပြတဲ့ပမာတိုင်းသားလည်းပါတယ်ပမာမြို့သားလည်းပါတယ်တပ်ပေါင်းစုပြန်ဖွဲ့စည်းတဲ့ခါကျတော့ကျွန်တော်အဲ့မှာတွေ့ပဲတွေ့ရင်မအစပါအပြည့်နောက်ပဲအတွေ့အမြင်တော်ယူခဲ့ရတယ်ပြည့်စုံ90နှစ်မှာတော့ကျွန်တော်ဘုဟုပြတ်သွားတယ်အဘိုးမှာကျွန်တော်တွေ့ပဲတွေ့ရင်မနှစ်ကနေတစ်နောက်ပြည့်တဲ့ဘုဟုအတွေ့အမြင်အထွေတွေ့ရင်မဘို့လေယူပြည့်လို့ရှိတော့2004မှာကျွန်တော်ကဒုက္ခနှစ်တော်ယူတာတာဝန်ပေးကြပါတယ်နောက်ဆုံးဒါကျွန်တော်အဲဒုထနှစ်တော်ထဆောင်ရင်းနေပဲ2009မှာကျွန်တော်ဒီမြို့သွေးမှာပါတီတရားကချင်းနိုင်ရဲ့ပါတီတရားတည်ထောင်ဖို့ဆိုပြီးတော့မှဒီမြို့ပေါ်ကကချင်းတိုင်းသားကောင်းဆောင်တွေကကျွန်တော်ဖိတ်ခေါ်တယ်ဖိတ်ခေါ်တဲ့အတွက်ကြောင့်ဘူးဒါ KO ဘူးကွန်ပဏီနဲ့တက်တော်လက်ခံသဘောတူတယ်ဒါကြောင့်ကျွန်တော်အဲ့ဒါနှုတ်ထွက်ပြီးတော့မှဒီမြို့ပေါ်ရောက်တာပါဥပဒေပေါ်နဲ့ရောက်လာတာပါကျွန်တော် KO မာမို့ထမ်းခဲ့တဲ့นี่ก็30เลนนี่จ๋าပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ကျွန်တော် KI ကိုညချိုင်းရေးလောက်တာ94လောက်ပါပေါ့ဆိုတော့ညချိုင်းနဲ့ပတ်သက်ပြီးဆရာမအတွေ့အကြုံတွေများရှိတယ်ပေါ့ဆိုတော့မနေ့ကဆွေးနွေးပွဲတက်တော့ဘယ်လိုတွေ့ရလဲကျွန်တော်အဲ့မှာရှားမိတဲ့လောက်ဆိုရင်ဒီအတွင်းဘုဖွဲ့စူရေးမလုံးနိုင်တာတော့မှတနည်းလောက်ယူလိုက်ဆိုတော့တနည်းနည်းရှိနေပြီပေါ့ဆိုတော့ဘယ်လိုအားရလာပြန်မနေ့ဆွေးနွေးဖို့ကဘယ်လိုလာလာရှိဒီအခုလက်ရှိဒီညချိုင်းရေးဆွေးနွေးပွဲဒီကတော့စင်ခေါ်မှုများတယ်လို့ပဲကျွန်တော်ပြောချင်ပါတယ်ဒါအတေဥစ္စာတဲ့အခက်ခဲမျိုးမျိုးကြုံရတာပေါ့လေကြုံရတဲ့ဆာကဒါဟိုကျွန်တော်တို့ညှိနှိုင်းမှုလည်းအားနေတာပေါ့ဒါဒီယုံကြည်မှုတည်ဆောက်တဲ့အပိုင်းလည်းအားနေတယ်အားလုံးကတော့ညှိချမ်းရင်းမှုလို့ကျင်တာတို့ကျင်ကြတာပဲဒါပေမဲ့လက်တွေ့ချာချာလှုပ်လာတဲ့ခါကျတော့တိတိငေါ့ငေါ့ဖြစ်တာပေါ့လေအထင်ငေါ့တွေများလာတယ်အဲ့ဒါကိုကျွန်တော်ကပြန်ပြီးမှညှိနှိုင်းပြီးတော့မှပြည်လေအောင်လုပ်နေရတဲ့အချိန်ခါမျိုးဖြစ်တာပေါ့အဲ့တစ်ဖက်မှာတိုက်ပွဲတွေအားရှိနေတည်တယ်အစရကအခုလို့ဆရာတော့ဒါဒီ6လကြာပေါ့နော်ဒီတပ်တော်ကပြစ်ခတ်တစ်ဖက်တပ်ပြစ်ခတ်ရစေထားတယ်ဒါဒီတိုက်ပွဲတော့တော်တော်ညှို့နေတော့ပါပဲအဲ့ဒါနိုင်ငံရေးဆွေးနွေးပွဲပတ်မှာပိုပြီးတော့မှအားစိတ်ထုတ်ဖို့လိုလာတဲ့အချိန်ဖြစ်တယ်ဒါကြောင့်မနေ့ကကျွန်တော်ဒီဒီ UPDC အတွင်းရေးမှုများအဖွဲ့ရဲ့အလို့တဘောဆွေးနွေးပွဲမှာကျွန်တော်ကညလခပြန်စနိုင်ရေးကိုကျွန်တော်ဆွေးနွေးခဲ့ကြတာကိုဆရာကဒီညင်ကြဲရဲကအခုရက်တက်နေတာနောက်ဘက်ဆုတ်သွားတော့မဟုတ်ပါဘူးနောက်ဆုတ်သွားမဟုတ်ဘူးရက်တက်နေတာရက်တက်နေတဲ့ဆွေးစားကတော့ဒီမှာဒီထပ်မံဆွေးနွေးဖြည့်ရှင်းဖို့ဒီပြဿနာလို့ဆွလို့ရတာပေါ့ဒါမျိုးတွေရှိတယ်အဲဒါကိုကျွန်တော်က6-7နဲ့ဖြည့်ရှင်းရမယ်ပြဿနာတစ်ခုနဲ့ရင်ဆိုင်လာလို့ရှိရင်ကျွန်တော်ကကြောက်ရွံ့စရာမလိုဘူးဘက်ဆုတ်သွားစရာမလိုဘူးအဲဒါကိုနင်းလာမှနင်းမှလမ်းမှနဲ့ဖြည့်ရှင်းဖို့ဒါကျွန်တော်တောင်းရှိတာပဲဒါကြောင့်ပြဿနာဆိုတာဖြည့်ရှင်းဖို့ဖြည့်ရှင်းနေမှန်ကန်လို့ရှိရင်မပြည့်လည်နိုင်စရာကြောင့်မရှိဘူးဒီဟာကိုကျွန်တော်ဆွေးနွေးပြီးတော့အခုကရှေ့ကိုဘယ်လိုပြန်ရွေ့နိုင်မလဲဘယ်လိုပြန်တူဆက်လက်သွားနိုင်မလဲဆိုတာကိုကျွန်တော်ညှိနှိုင်းဆွေးနွေးနေအချိန်ကဟုတ်ကဲ့အဓိကဒီရှေ့မတူနိုင်တဲ့အဓိကအခက်ခဲပေါ့ဘာလဲဆိုဘာလဲပေါ့လေမနေ့ကကျွန်တော်
ကြောင့်မိတယ်လို့ဒီ RCS ဆရာကိုယ်စားလှယ်ပြောသွားတယ်ခင်ဗျာပြီးကိုကိုစားဖို့ပြောသွားတယ်ခင်ဗျာတမတော်ဖေကလည်းတခုတည်းတော့တမတော်ပေါ့နော်တိုင်းသားတွေဖေကလည်းဖဲတွဲအာမီလာအဲ့လိုတင်တဲ့ဆရာဘယ်လိုမြင်လဲအဓိကအခက်အခဲဖြစ်နေတာရှင်းမတွေ့နိုင်တာပါလားဟုတ်ကဲ့ဒီဟာကကျွန်တော်အခုကျွန်တော်ဖက်ဒရယ်စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးအမှန်ဆိုလို့ရှိရင်ဒီညင်းချမ်းရေးစနစ်ပေါ် UPC ပေါ့နော်အခုတာတာ27ရာစုပင်တော့ဒီဟာဒီရဲ့သူ့ရဲ့နောက်ဆုံးပန်းတန်ကဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးဖြစ်တယ်ဒါဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးပေါ်မှာအားလုံးကစည်းဝင်တစားနဲ့ဒါဟိုကျွန်တော်ဝိုင်းဝန်းကျိုးပန်းဆောင်ရွက်ကြမယ်ဆိုပြဿနာပေါ်စရာမရှိဘူးအဲဒီမှာတချို့ကဒါအခုနည်းနည်းဘယ်လိုပြောမလဲဆိုလို့ရှိရင်အဲလိုဖက်ဒရယ်ပြည်ထောင်စုတည်ဆောက်သွားဖို့ဆိုတဲ့နေရာမှာတော့ဒါသူ့ရဲ့မူဝါဒနဲ့ချမှတ်သွားရမှာပေါ့ဆိုတော့ညလာခံကပုံမှန်ကျင်းပလို့ရရမှာဒါပေမဲ့တစ်ဖက်မှာကကြတော့ဒါဒီတိုက်ပွဲတွေရှိတယ်နောက်ဟာပါညာပြဿနာတွေပေါ့နော်ရခိုင်ပြဿနာတွေဒါမျိုးတွေပေါ်လာခါကြတော့နည်းနည်းရပ်တန့်သွားတဲ့အပိုင်းတွေရှိတယ်ဒါပေမဲ့အခုနောက်ပိုင်းတော့အဲ့တော့တမ်းတော်ကဒီအခုအလုံးပေါင်း6လပေါ်လို့တော့ဒါပြစ်ခတ်ရတာဒီတွေးမှဒီအရင်ကဒီ NCA လက်မှတ်မထူးသေးတဲ့မြောက်ပိုင်းအဖွဲ့နဲ့ဆွေးနွေးနေကြတယ်ဆွေးခါကြဒါလေးကတော့သူတည်းမှုလက္ခဏာလို့ပြောလို့ရတာပေါ့အဲ့ဒီမှာဒီကျွန်တော်ကဒီတဲပွဲဒီရပ်ပြီးတော့မှညင်ချင်ရင်ဆွေးနွေးပွဲစပွဲပွဲမှာအလုံးစုံညီတဲ့ညီပေါ်တက်ရောက်နိုင်ဖို့အရေးကြီးတယ်အဲ့မှာတက်ရောက်နိုင်ပြီဆိုလို့ရှိရင်ဖက်ဒရယ်တကယ်လူချင်းသားကြတယ်ဆိုလို့ရှိရင်ဖက်ဒရယ်မူကောင်းချမှတ်တော့ဖို့လိုအပ်တယ်ဒါကိုမလုပ်နိုင်တည်ရတော့ညီချင်းရင်းနေဘူးအလားဝေးနေပါပဲဒါကြောင့်ဒါကိုကျွန်တော်တို့ကလုပ်နေတဲ့အချိန်မှာဒီဖြည့်ရှင်းစရာပြဿနာတရှိတယ်ဥပမာပြောမယ်ဆိုလို့ရှိရင်ခွင်းထွေရင်းမို့ဟာအဲ့တော့ဒီခွင်းထွေရင်းမို့ကိုလက်မခံတဲ့ကြောင့်ကိုပိုင်ပြတ်တန်းကိုနေဒီနေဖွဲ့စည်းပုံစံမဆွေးနွေးသေးဘူးဒါမျိုးတွေဒါကိုကျွန်တော်တို့ဖြည့်ရှင်းရမှာဒါကိုပဲပြေးလေအောင်ဖြည့်ရှင်းရမှာအပေးယူမြဲမြတ်တတ်တတ်ဖြစ်အောင်ဟာလားဒါကျွန်တော်တို့ဖြည့်ရှင်းဖို့လိုအပ်တာမဖြည့်ရှင်းမဲထားလို့ရှိရင်ဒါကြီးကလောကိဖြစ်နေပါပါရှေ့တော့လို့မရဘူးလေဒါမျိုးတွေကဒါကြောင့်မလို့ပြောနေတာပါလဲဆိုရင်ဒါဒီကိုဖြည့်ရှင်းသွားဖို့ကဘာလို့လဲဆိုတော့ဆွနေပွဲလို့တယ်เนาะဆွနေပွဲလို့တယ် UPD အခု UPD အတွင်းရင်းမများအဖွဲ့အစည်းအဝေးဆိုရလဲဒါ UPD စီစီအိုပဲရှိပါနိုင်ဖို့ဒါဒါအစပြုတာဖြစ်တယ်เนาะပထမရှင်းလာပါပြီးတော့ဒါကို UPD စီအိုပဲရှိပါတဲ့အခါမှာတို့အခက်ခဲတဲ့ဆွနေဖြည့်ရှာမယ်ပြီးသူညလာခံရှင်းပါမယ်အဲ့ဒီအစ်စ်နေဆက်ပြီးသွားပါမယ်ညလာခံသွားနေပင်သတိပင်လို့ပြောတော့ဟုတ်တယ်ညလာခံတဲ့ပင်လို့ပြောတာဟုတ်ဆိုတော့ခုနကအခုကတော့ဟိုမနေ့အတွင်းဘူးဖွဲ့ဆွေးနွေးပွဲပေါ့လေဗျာလက်မှတ်ထိုးရတဲ့ဆေးဆွဲလက်မှတ်ထိုးရတဲ့အဖွဲ့တွေပါတယ်နိုင်ငံရေးပါတီတွေပါတယ်နောက်အစိုးရကိုယ်စားလှယ်တွေပါတယ်ပေါ့ခုနကအားလုံးပါလာရေးဆိုမှဒီလက်မှတ်မထိုးရသေးတဲ့အမဝါတို့ PIO တို့ညောင်ပိုင်းအဖွဲ့တွေပါသူတွေအားလုံးပါလာရေးအလားလားဘယ်လိုရှိလဲဒီအားလုံးပါဝင်ရေးအလားလားတော့ဒါဟိုဒီလေလာတို့ပုံစံမျိုးနဲ့ကတော့အားလုံးပါဝင်တဲ့ဇီယိုပွဲရှိခဲ့ပါတယ်။ဒါပေမဲ့ဒီတည်ယွန်းပေါ့နော်။ပါဝင်တဲ့ပါဝင်တဲ့တို့အားလုံးပါဝင်တဲ့ညီလာခံကဒါကျွန်တော်တို့ဒီ2016အောက်ကလ30ရက်ကနေစက်တင်ဘာ3ရက်ကြားမှာကျင်းပတယ်ဟာတော့အားလုံးပါဝင်တယ်။အားလုံးပါဝင်ရေးဟုတ်ပြီ။ဒါပေမဲ့ဒီဟာကဘာမှသဘောထားဆွံ့ဖြတ်ချက်ချမှတ်လို့မရ။ဇာတန်းတင်တာပဲဖြစ်တယ်။အဲ့ဒီနောက်ပိုင်းမှာဒီတည်ယွန်းအားလုံးပါဝင်တဲ့ညီလာခံမကျင်းပဖြစ်တော့ကျန်တဲ့ဒီလက်မှတ်မထူးသေးတဲ့အဖွဲ့အစည်းတွေကလည်လာတို့သဘောမျိုးဖြစ်တာဒါကြောင့်ကျွန်တော်ကဖြစ်စေချင်တာအလုံးတည်ယုံပါဝင်နိုင်တဲ့ညီလာခံတရားထပ်မံရှင်းပတ်တယ်ပို့ဆွဲခါကြတော့အဓိကတော့အပြစ်ခရရအခုဒီမြောက်ပိုင်းအဖွဲ့ကတော့ဒီ bilateral ကတော့အစရလည်းလက်ခံနေပဲပို့ bilateral အပြစ်ခရပြည်လို့ရှင်ဒီ IDB တို့နေရပြန်ကြီးကိစ္စပူပေါင်းဆောင်ရွက်မယ်ပြည်လို့ရှင်NCA ကိစ္စဆက်လက်ရှင်းနေမယ်ဆိုတော့သဘောတူညီကြတယ်ဆိုတော့ဒီဟာကိုလုပ်လိုက်ပြီဆိုလို့ရှိရင်နောက်ချင်းပါတဲ့ညီလာခံမှာပါဝင်တဲ့ပါဝင်ထက်တူအလုံးပါဝင်နိုင်ရဲ့ဟာအဆင်ပြေကောင်းပြေသွားနိုင်တယ်လို့ကျွန်တော်မျှော်မှန်းတာပေါ့ဗျာဟုတ်ဆိုတော့အခုခုနပြောတယ်မှာတမတော်ကအတည်ရထားတော့ဘာလဲပါမလေးလာအခု2လထပ်တူတော့ဒီကျွန်တော်ကိုယ်သူကိုရုံးမဲ့တူလဲထပ်တူလားမတူလားကျွန်တော်ကမသိရသေးဘူးဆိုတော့တမတော်ကပဲပြောတော့တာ2020မှာသူကမိချမ်းရောက်လုံးမဲ့လို့ပြောတာကျွန်တော်နားလည်တယ်ဗျာဘုရှင်ကြီးမျိုးလည်းပြောထားတယ်လေအခုက6လလောက်ပဲကြာတယ်ဆိုဖြစ်နေလားအခုကဒီတိုင်းဆိုလို့ရှိရင်2020မှာရင်းချမ်းရဖို့စားလားလားတည်မရှိအာဘာကြောင့်လဲဆိုလို့ရှိရင်2019အခုကိုကနေပြီနေရကျော်လာပဲအဲ2020မှာတော့ဒီဟိုယူကော့ပဲရှိရတယ်ယူကော့ပဲရှိတော့ဒီပါတီယူကော့ပဲဝင်မဲ့လို့ဒီတော့ပါတီတရားအလုပ်များပဲပါဒါကြောင့်မလို့ဒီညီလာခံကျင်းပရေးဆိုတာကနည်းနည်းအခက်အခဲရှိတယ်နော်အဲဘယ်လိုမှလည်းတိတ်ပြီးအချိန်ပေးနိုင်မှာမဟုတ်ဘူးဗျာနော်ဒါကြောင့်ဒီ2020မတိုင်2019မဆုံးခင်
Makung Song Keng Jinoga Ila Khan Diyat Pita Ma Pima Ne Jinpa Naibu Juza Ne Dao Li Nyanima Pita Naibu Nesari Pita Naibu Era Jinoma Pita Naibu Ziya Shiba Le Ako Di Guzle Di Alu Biosu La Le Ha Ako Na Tong Ji Jinha Pita Na Tong Seku Makung Keng Ila Khan Diyat Jinpa Naibu Si Naibu Ya Ako Di Julai Lawet Ma Di Adun Yimu Apoe Taman Dui Su Mungwe Le เออแล้วตัวมุดออกนะตาที่ยืนที่สุดอ๋อสวัสดีครับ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 ส
ဒီတိုင်းပြထားလို့မရဘူးအဲရခိုင်ပြဿနာပတ်တော်အဆုံးကျတော့ပြောချင်တာကျွန်တော်တို့ဘောထားတော့စီးရဲနဲ့ဖြစ်ရှင်လို့မရစီးရဲရဖြစ်ရှင်မယ်ဆိုလို့ရှင်ဒါရမကုံဆုံးနိုင်တဲ့ဒီပြဿနာကြီးဖြစ်နေတယ်အဲတော့နိုင်ငံရေးရဖြစ်ရှင်ရမယ်ဒီစားဒါရအခုမှာဟိုမှာဒီလက်နဲ့ကရင်တပ်ဖွဲ့ဆိုလို့ရှင်တော့အင်အားစုဆိုတော့အေးအေးရှိတာပေါ့ဟိုအားစားတော့ဒါပြောလို့ပြောနေတာပါဒါပေမဲ့ဒီပြ
ာတော့ပဲရှိတာအဲ့ဒါအေးအေးရှိတဲ့တော့ကြောင့်အေးအေးနဲ့အဆွေရနေတာနားလည်မှုယူတာပြည်လျောင်းတော့သူတို့ဖြစ်ရှာဖြစ်ရှိကြရမှာပေါ့လေအဲ့တော့အဲ့လိုဆိုလို့ရှိရင်တော့ကျွန်တော်တို့နိုင်ငံရေးနည်းနဲ့ချင်းကရမှာပဲအဲ့ဆိုနိုင်ငံရေးနည်းနဲ့မမကန်ချင်းကလို့ရှိရင်ရခိုင်ပြဿနာလည်းဒီဒီပိုးစရာတွေမရှိဘူးပြဿနာအဲ့ဒီပြဿနာဖြစ်ရှင်းလို့ရကောင်းရနိုင်လားအလားအလာအများရှိတယ်ဆိုတော့အခုကဒီမြောက်ပိုင်းအဖွဲ့လေးဖွဲ့မှာဒီအေးအေးလေးပါတာပဲဆိုတော့အခုဒီမြောက်ပိုင်းအဖွဲ့လေးဖွဲ့နဲ့အခုတမ်းတော်နဲ့အခုဒီသဘောတူညီထားတာသဘောတူညီထားတယ်လို့ဆိုလို့ရတာပါလေဆိုဘိုင်လက်ထရယ်လည်းမယူထုတ်တာဒီခိုင်နေအေးအေးလေးပါတာဆိုတော့ဒါကြောင့်မို့အဲ့ဒါကိုဒါအော်မြင်မြင်လုပ်နိုင်ပြီဆိုလို့ရှိရင်ဒီရခိုင်ပြဿနာတဝက်ကြော်ကြော်တော့ဖြစ်ရှင်းပြတာဖြစ်သွားတယ်ကျွန်တော်ယူဆတယ်ဟုတ်ဒီ event နဲ့ထမင်းရှင်လို့ပြဆိုတော့အစိုးရဘက်ကပြောတာ AA ကဟိုမှာလိုင်စာမှာဖွဲ့တာပေါ့ဒီ event ရခိုင်နယ်ထဲဝင်တာသူဘယ်လည်းမခံဘူးတော့အဖြူအောင်နေမြေဖြစ်တယ်လက်မခံဘူးလို့ပြောတယ်ဟုတ် AA ကိုပြန်ရောဆရာလည်းပြန်ရောတော့မဆိုင်တော့ဘူးလေကချင်တယောက်နေတယ်အဲ့မှာလုတ်ခဲ့တယ်ဘယ်လိုမြင်လဲဆိုတော့ AA ကိုပြန်ရောကူညီတယ်နောက်ဒီဖက်ကို AA ကလိုင်စာမှာဖွဲ့တဲ့အတွက်ဒီရခိုင်ဒေသမှာလာတော့လက်မခံနိုင်ဘူးအစိုးရဘက်ကပြောတဲ့ပုံမှာပြဿနာဖြစ်ရှင်းဖို့အတွက်အောက်ကူဖြစ်နိုင်တယ်ဘယ်လိုမြင်လဲကျွန်တော်ကတော့ဟိုကျွန်တော် KO ရှိနေစဉ်ကတည်းကဒီရခိုင်နယ်ကဟိုပါပေါ့တော့ဒီ AA တော့မဟုတ်ဘူး AA အရင်ကလည်းရှိကြဘူးဆိုတော့သူတို့ကလာခဲ့ကြလာပြီးတော့မှဒီမှာစစ်တင်သားနေอยู่ပေါ့နော်အကိုကြီးလာတောင်းတဲ့သဘောပေါ့ရှိတယ်ဒါပေမဲ့ဒီတိုင်းသားရှိရှိဆိုတော့လည်းတတ်တန်ဆုံး KO ကိုကြီးခဲ့ဒါပေမဲ့ဒီက KO ရဲ့အစစ်အပိုင်းတို့အာကျွန်တော် KO ယူဆတာမဟုတ်ဘူးသူကရခိုင်ပြည်နယ်ကလာတယ်ရခိုင်တိုင်းသားတွေဖြစ်တယ်ရခိုင်တော်လိုင်းကြီးဖြစ်တယ်အဲ့လိုပဲဒါဒါဟိုတိုင်းသားချင်းချင်းဒီဇာနာထောက်ထားမှုနဲ့သူတတ်နိုင်တော့ကိုညီတာကလွဲရင်KO ကသူစဉ်းထဲမှာထည့်ထားတာမဟုတ်ဘူး။အားကြောင့်မို့အခုလည်းပဲဒီ AA တွေကဟိုဒီ KO ဘူထာနာကျုပ်မှာရှိတယ်ဆိုတာဒါသူတတ်တတ်စခန်းတယ်သူတတ်တတ်စခန်းမရှိတယ်သူဘတ်ဂျက်လည်းမပေါင်းဘာမှပေါင်းဒါသူတို့လာနေတာတခုရာရည်လာနေတာတခုပဲအဲ့သူပြန်တော့မဆို KO ကတားစရာမရှိဘူးလေအကြောင်းမရှိဘူးအဲ့သူနေသူပြန်နေတာဒါပေမဲ့တပ်တော်ကခွင့်မပြုတဲ့ခါကျတော့သူပြန်ရခဲ့တယ်ပြန်ရခဲ့တဲ့ခါကျတော့အာဒီတပ်တော်ပြန်ဖို့ခွင့်မပြုဘူး KO လည်းမောင်းထုတ်မယ်ဆိုတော့ဒါလည်းဖြစ်တင်ဖြစ်ထက်တာလို့တို့တော်ယူဆတောင်းယူဆလို့ရကောင်းရချင်မှရမှာဟိုအဲ့လိုအခက်ခဲတွေရှိနေတယ်ပြောချင်တာနော်အဲ့ဒါဟိုရခိုင်ရဲ့အရေးကတော့ရခိုင်ရေးပါပဲအဲဒီ KO ကခုနပြောသူလို့ပေါ့နော်အတားချင်းနေရနေစောင်းချောက်ပူတဲ့ဟုတ်လားအရင်လိုပဲကျွန်တော်အရင်မန္တဘလော့ခေရလဲဒီမှာရခိုင်ဖွဲ့တွေဒီကနေပြီးတော့ရခိုင်ဖွဲ့ကိုပြန်ဖို့ကြိုးစားတယ်အခုမှရောက်သွားတဲ့သဘောအရင်ကလည်းရှိတယ်မလားရှိတယ်ရှိတယ်အရင်ကရှိတယ်တဲ့ဟိုစားရခိုင်ဖွဲ့အဟောင်းတယ်ပေါ့အခုအေးအေးထပ်မှဖွဲ့စည်းတယ်စားပါ